Hello အားလုံးပဲမင်္ဂလာပါဒီနေ့မဟုတ်လှုပ်ပြီးနေကြပါเนาะအရင်တော့လှုပ်ပြီးတဲ့ reading လေးရဲ့အဆက်ပေါ့เนาะအဆက်ဖြစ်တဲ့ journey to your future spark ပေါ့เนาะအားလုံးမျောနေတဲ့ reading လေးပေါ့เนาะအဲ့တော့ဒီ reading လေးရဲ့အဆက်အပိုင်း6ပေါ့เนาะအပိုင်း6လေးကိုပြောပြတော့မှာဖြစ်ပါတယ်အဲ့တော့ထုံးစံအတိုင်းပဲဖိုင်လေး3ဖိုင်ပေးထားပါတယ်ပေါ့နော်ဒီနေ့ပြောပြီးမဲ့အကြောင်းလေးက future spouse ရဲ့ characteristic ပေါ့နော်သူ့ရဲ့စိတ်နေစိတ်ထားတွေသူ့ရဲ့ပုံစံနေသူ့ရဲ့အကျင့်နေပေါ့နော်အဲ့တော့အဲ့ဒါတွေအားလုံးကိုပြောပြတော့မှာဖြစ်ပါတယ်အော်ဝင်လေထွက်လေလေးမှန်လိုက်တာမျိုးပဲဖြစ်ဖြစ်စိတ်ကလေးနေအောင်လိုက်တာမျိုးပဲဖြစ်ဖြစ်လုပ်ပြီးတော့ဖိုင်လေးတွေရွေးပေးပါဖိုင်လေး3ပိုင်းပြီးထားပါတယ်အစင်းရောင်စတုန်းလေးကတော့ဖိုင်1ဖြစ်ပါတယ်အပြာရောင်လေးကတော့ဖိုင်2ဖြစ်ပါတယ်ဒီဖြူလေးကတော့ဖိုင်3ဖြစ်ပါတယ်မမိလိုက်တဲ့သူတွေက reading လေးကိုရက်ပြီးတော့ရွေးလို့ရပါတယ်เนาะအားလုံး reading လေးမှာတွေ့ကြပါမယ်ဖိုင်1လေးတွေမင်္ဂလာပါဖိုင်1လေးတွေအဲ့တော့ဒီစိမ်းအောင် stone တွေကိုရွေးထားတဲ့သူတွေအတွက်ပါဖိုင်1သမားလေးတွေရဲ့ future spark ပေါ့เนาะfuture spouse ရဲ့အကျင့်လေး character တွေเนาะ transformation king of panicke healing family issue seven of cup compassion for all ဖိုင်ဝမ်သမားလေးတွေရဲ့ future spouse ရဲ့ characteristic တွေပေါ့เนาะအကျင့်လေးပေါ့နော်အကျင့်လေးစိတ်နေစိတ်ထားတွေကဘာတွေလဲဆိုတော့ပေါ့နော်ဖမန်းသမားလေးတွေရဲ့ future spark ကပေါ့နော်အဲ့တော့ပထမဆုံးအချက်ကမိသားစုပြဿနာလေးတွေရှိတယ်ပေါ့နော်အဲ့တော့သူ့ရဲ့စိတ်ပိုင်းဆိုင်ရာတွေမှာသူကငယ်ဘဝတုန်းကမိသားစုပြဿနာလေးတွေနဲ့ကြောဖြတ်ခဲ့ရတဲ့သူတယောက်ပေါ့နော်မိသားစုတွေနဲ့ပတ်သက်ပြီးသူမှာစိတ်ထင်ရတယ်အများကြီးရှိခဲ့တဲ့ပုံစံမှာရှိတယ်ပေါ့နော်သူကိုယ်တိုင်လည်းဒါကိုပေါ့နော်ဟိုအများကြီးဟီးလုပ်ခဲ့ရတယ်ပေါ့နော်သူကိုယ်တိုင်အရန်ကိုပေါ့နော်ဒီဖိုင်ဝမ်သမားလေးတွေကပေါ့နော်ဖိုင်ဝမ်သမားလေးတွေ future spark ကပေါ့နော်ငယ်ပေါ်ကတော့သူတို့ကပေါ့နော်ဟိုမိဘတွေကိုယ်ရဲ့ဆွေမျိုးပတ်ဝန်းကျင်အတိုင်းဝိုင်းနေရပေါ့နော်ချစ်ခင်မှုကိုတိမ်မရခဲ့တာမျိုးဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဒါအဲ့ဒါကြောင့်မလို့သူ့ရဲ့ character မှာဘာတွေပါလာလဲဆိုလို့ရှိရင်သူကသူ့ချစ်တဲ့သူကိုသူကအရင်ကယူဆိုင်မဲကျင်တာပြမယ်เนาะသူကပေါ့နော်ဟိုငငယ်တော့ကမြူသိခဲ့ရတယ်ပတ်ဝန်းကျင်မှာရှိခဲ့တဲ့ပုံစံမျိုးမှမြင်ရတယ်အဲ့တော့ကြောင့်မလို့အဲ့ဒါတွေအားလုံးကိုသူက healing လုပ်ခဲ့တယ်သူ heal လုပ်နေတဲ့အချိန်မှာပဲပေါ့နော်အဲသူ့ရဲ့ future partner ကိုသူကအကောင်းဆုံးနေပေးခြင်းလဲဆိုတဲ့စိတ်မျိုးသူ့မှာအမြဲတမ်းရှိတယ်တဲ့เนาะနိုင်ယောဖန်နေကေနော်နိုင်ယောဖန်နေကေဆိုတော့တကြောင်မလို့သူကပေါ့နော်ငွေရှာတော်တဲ့သူတယောက်ဖြစ်တယ်သူရဲ့ characteristic ထဲမှာဆိုရင်ပေါ့နော်သူ့ဘက်ကသူကအကောင်းဆုံးနေဖို့သူကစူးစမ်းတတ်တယ်သူ့ဘဝမှာသူကအကောင်းဆုံးနေလူချင်းတဲ့လူမျိုးနော်အဲ့တော့ပေါ့နော်ဒီငယ်ဘဝရဲ့အဲဟိုပေါ့သူ effect တွေလည်းပါခြင်းပါမယ်ပေါ့နော်အဲ့ဒါကြောင်မလို့ future spouse စီမှာပေါ့ဖိုင်ဝမ်သမားလေးတွေ future spouse စီမှာဘယ်တော့မှစူးစမ်းခြင်းနဲ့စိတ်စူးစမ်းလို့ရတဲ့စိတ်အမြဲတမ်းရှိတယ်เนาะပြီးတဲ့အခါကျတော့သူကသူ့ရဲ့ခံစားချက်တွေကိုသူကဘယ်တော့မှထုတ်ပြီးတော့တိတ်မပြတတ်တဲ့လူမျိုးပေါ့เนาะသူ့ရဲ့ခံစားချက်တွေထုတ်မပြနိုင်တာသူ့ရဲ့အဓိက main အားနေချက်ဖြစ်နေတာမျိုးပေါ့เนาะ7 cup ဆိုတဲ့ကြောင့်မလို့သူကခန္ဓာကိုယ်ပိုင်းနေ body ပိုင်းနေပြီးတဲ့ခါကျတော့ပေါ့နော်အပြင်ပိုင်းဆံရာဒီမှာဆွဲဆောင်မှုရှိတဲ့လူတယောက်ပေါ့နော်သူ့ရဲ့ဆွဲဆောင်မှုကတအားအောင်ဆွဲဆောင်မှုပြင်းနေပေါ့နော်အဲ့တော့အဲ့အတွက်ကြောင့်မို့လို့တဲ့နော်သူ့ကိုလူတွေအားလုံးကသဘောကျတာမျိုးအဲသူကအမျိုးသားဆိုလို့ရှိရင်သူ့ကိုအမျိုးသမီးအများကြီးရဲ့သဘောကျကြတယ်အဲ့တော့ပေါ့နော်အမျိုးသမီးဆိုလို့ရှိရင်လည်းသူ့အမျိုးသားအများကြီးရဲ့သဘောကျတဲ့ပုံစံမျိုးပေါ့နော်အမြဲတမ်းသူကသူ့ရဲ့ဘဝမှာသူ့ရဲ့ character တွေရဲ့နောက်တစ်ခုပါပေါ့နော်အကျင့်နေရနောက်တစ်ခုကဘာလဲဆိုရင်အဲမော်ဟိုတနေရာတဲမှာအမြဲတမ်းသူကဟိုပိတ်ဆို့ပြီးတော့ဟိုအဲ့လိုမျိုးပေါ့နော်ဟိုဆက်
ဖြစ်မနေဘူးပေါ့ဟိုရက်တက်မနေဘူးပေါ့နော်သူအမြဲတမ်းကြိုးစားတယ်သူကသူ့ဘဝကိုသူအကောင်းဆုံးဖြစ်အောင်သူပြောင်းလဲခဲ့တဲ့လူမျိုးတဲ့နော်သူကတဲ့အဲ့အပြောင်းလဲလေအဲ့အပြောင်းလဲမှုတွေကြောင့်မလို့သူ့ရဲ့ပါတနာကိုသူ့ရဲ့ future ပါတနာကိုအခုနားထောင်နေတဲ့သူပေါ့နော်အကောင်းဆုံးတွေပေးနိုင်လာမယ့်အခြေအနေတစ်ခုကိုသူကရအောင်အမြဲတမ်းကြိုးစားတယ်အပြောင်းလဲကိုကြောက်တဲ့လူမျိုးမဟုတ်ဘူးအမြဲတမ်းအပြောင်းလဲတွေကြားထဲမှာနေတဲ့လူမျိုးပေါ့နော်ကြိုးစားခြင်းသိရှိတယ်အားထုတ်ခြင်းသိရှိတယ်အပြောင်းလဲတွေကိုရင်ဆိုင်ခြင်းနဲ့စိတ်မျိုးရှိတယ် compassion for all သူကဘလောက်ပဲပေါ့နော်မေတ္တာငတ်ခဲ့ပါစေတဲ့ဘလို့ပဲပေါ့နော်ဒီလိုမျိုးဟိုခံစားရတဲ့စိတ်မျိုးတွေဖြစ်ခဲ့ပါစေတဲ့သူကလူတွေပေါ့ကရုဏာတရားသူ့ရဲ့ကရုဏာလို့ခေါ်တာပေါ့နော် compassion ကတော့ကရုဏာဆိုကရုဏာတရားဘယ်တော့မှမရောကြတော့ဘူးတယ်เนาะအဲ့ဒါသူ့ရဲ့အကောင်းတဲ့ character တွေတွေကတစ်ချက်ပေါ့เนาะအဲသူ့ရဲ့အမှုအကျင့်တွေကတစ်ချက်ပေါ့သူ့ရဲ့အမှုအကျင့်ကသူ့ဟာသူ့ရဲ့ဟိုးအတွင်းနဲ့နဲ့ထဲကခံစားချက်တွေကိုဖုံးကွယ်ထားလေးရှိတယ်ပြီးတော့ပေါ့เนาะအဲ့ဒီမကောင်းတဲ့ negative emotion တွေเนาะအဆိုးမြင်တဲ့စိတ်တွေမကောင်းတဲ့အတွေးအမြင်တွေအဲ့ဒါတွေအားလုံးကိုသူကအမြဲတမ်းပဲပေါ့နော်အဲ့ဒီအဲ့လိုမျိုးကိစ္စတွေကြုံလာပြီးဆိုသူကအမြဲတမ်းရှောင်ဖယ်လို့ရှိတယ်ပေါ့နော်ဟိုထုတ်မပြဘူးပေါ့သူရဲ့ဟိုးရင်ထဲကအတွင်းထဲကဖြစ်တဲ့ခံစားချက်ကိုထုတ်မပြဘူးအခုဖန်ဝန်းသမားလေးတွေကိုနားထောင်နေတဲ့သူလေးတွေမှာပေါ့နော်ဖန်ဝန်းသမားလူတွေကပေါ့နော်ဒီအခုသူ့ရဲ့အခုတွေ့မဲ့ future spouse ကပေါ့အများကြီး option တွေတဲကကိုယ်ကိုရွေးချယ်ခဲ့တာမျိုးသူကကိုယ်ကိုမရွေးခင်အချိန်မှာပဲတိမာလေအသေးချာလေးသူကစမ်းဆက်တယ်ပေါ့ကြည့်တယ်ပေါ့သူ့ကိုသူလည်းစစ်ဆေးတယ်ပေါ့နော်ကိုယ်ကိုလည်းလာပြီးစစ်ဆေးတယ်ပေါ့ဘယ်လိုပုံစံမျိုးလဲဆိုတော့အော်ငါသူနဲ့ဆိုရင်တကယ်ရရှိမှာဖြစ်နိုင်မှာမလားအဲကိုရဲ့အကျင့်အမူအကျင့်အနေနဲ့သူ့ရဲ့အမူအကျင့်တွေကအကင်ကြီးပါမလား तू အများကြီးစဉ်းစားပြီးတော့မှဒီ connection ကို तू ကတိဆောက်တာတိဆောက်ပြီးတဲ့အချိန်မှာလည်းပေါ့နော်သူ့ရဲ့ဒီလုံးဝပေါ့နော်ဟိုသူပေးနိုင်တဲ့အရာတွေသူလုတ်ပြနိုင်တဲ့ထုတ်ပြနိုင်တဲ့အရာတွေအားလုံးသူကအကောင်လုံးထုတ်ပြခဲ့တယ်ပေါ့ဟိုမှာသူကိုဘယ်လောက်တိကျဆိုင်နိုင်တယ်ဘယ်လောက်တိချင်နိုင်တယ်ဘယ်လောက်တိမြင်လို့နိုင်တယ်ဒီလောက်တိဒါတွေအားလုံးကိုသူကပြခဲ့တယ်ဆိုတဲ့ပုံစံမှာမြင်ရတယ်เนาะ relationship with another is about to deepen တယ်เนาะလုံးဝပေါ့နော်ဟိုအစပိုင်းမှာဖန်ဝန်းသမားလေးတွေနဲ့ဖန်ဝန်းသမားလေးတွေရဲ့ future spouse ကမိတ်ဆွေပုံစံမျိုးတငယ်ချင်းပုံစံမျိုး best friend ပုံစံမျိုးနဲ့တွားပြီးတော့မှာပေါ့နော်တကယ်ဟိုနောက်တော့မှ transformation အရာဆိုလို့ရှင်အဲ့ဒီဒီချစ်သူအနေနဲ့ပြောင်းလဲသွားတာမျိုးအိမ်ထောင်ဘက်အနေနဲ့ပြောင်းလဲသွားတာမျိုးပေါ့နော်အဲသူကပေါ့ဖန်ဝန်းသမားလေးတွေကိုကြိုက်တဲ့အချက်ပေါ့နော်အဓိကအချက်ကဖန်ဝန်းသမားလေးတွေကဘယ်တော့မဆိုပေါ့လုံးဝဟိုကိုကိုကိုယုံကြည်ချက်တအားမြင့်တဲ့လူမျိုးတွေပေါ့လုံးဝပေါ့နော်အထဲမှာလစ်ဟာနေတဲ့ energy မရှိဘူးအဲ့ဒါကသူကကိုလီးစားတဲ့အချက်ပဲပေါ့နော်ဒါကတော့အပူလေးပေါ့အဲ့တော့ compassion for all ရဲ့ကပ်လေးရဲ့ဟိုဟာလေးကိုနော်ဒီ spirit message လေးကိုတစ်ချက်ဖတ်ပြပေးမယ်ပေါ့နော် future spouse ရဲ့ character နဲ့ဘာတွေသက်ဆိုင်နေမလဲပေါ့နော်အဲ့တော့သူ့ဘက်ကနေပြီးတော့ကိုလိုလူမျိုးကိုရှာခဲ့တယ်တဲ့နော်ကိုလိုလူမျိုးရှာခဲ့တယ်နှိုင်းရှင်နဲ့ရှင်ကြည့်ခဲ့တယ်တဲ့နော်အဲ့ဒီတဲရမှာဟိုကိုကိုတွေ့တဲ့အချိန်မှာသူလုံးဝပေါ့နော်ဟိုအတိချားတယ်ဆိုတော့ခံစားချက်မျိုးနဲ့ပေါ့ရွေးချယ်သွားတာမျိုးပေါ့နော်အဲ့တော့အထူးသဖြင့်ကအဲဖန်ဝန်းသမားလေးတွေ future spouse ကလူတွေအပေါ်ကိုကျင့်နာတနာတဲ့စိတ်ရှိတယ်။နူးညံ့တဲ့စိတ်နေစိတ်ထားရှိတယ်။သူ့ရဲ့ပုံစံကပျော်ပျော်ရွှင်ရွှင်လေးနဲ့အလုံးဝ freedom ပုံစံမျိုးပေါ့နော်။အဲ့လိုမျိုးလွတ်လွတ်မြတ်လွတ်လပ်လေးပျော်ပျော်ရွှင်ရွှင်နဲ့နေတဲ့ပုံစံမျိုးလေးဖြစ်တယ်ပေါ့နော်။အထူးဒါသူ့ရဲ့ character တွေကပေါ့နော်။ဒီမှာဆိုရင်သူပုံလေးအရဆိုရင်ကျင့်ကျင့်နာနာလေးနဲ့ဟိုကိုယ့်ရဲ့ future partner စီကိုoffer ပေးတဲ့ပုံစံမျိုးပေါ့เนาะအဲ့တော့သူအမြင်တယ်ကိုအစားတောက်တွေအစားတောက်ကြိုက်တဲ့လူမျိုးဖြစ်နိုင်နေเนาะကိုအမြင်တယ်အစားတောက်တွေကျွေးတယ်လက်ဆောင်ပေးတယ်လက်ဆောင်တွေပေးတယ်အစားတောက်တွေကျွေးတယ်ဒါသူရဲ့ love language ဖြစ်နိုင်နေပေါ့เนาะသူအမြင်တယ်ကိုတခုခုပေးတယ်ကိုဟာပေါ့တန်မိုးထားခံလာရလူတွေကြားထဲမှာတန်မိုးထားခံရလောက်တဲ့အထိတန်မိုးရှိတယ်ဆိုတာမျိုးသူအမြင်တယ်ထုတ်ပြလေးရှိရတဲ့ဒါသူရဲ့ character ပေါ့နော်အဲတော့နောက်ဆုံးအနေနဲ့ဖန်ဝန်းသမားလေးတွေကိုနောက်မှ future spouse ကအနာဂတ် message လေးပေါ့နော်
ခုချိန်မှာသူနဲ့ကိုနေကြတဲ့မှာတွေ့ပြီးတဲ့သူတွေကလည်းတွေ့ပြီးတဲ့လူစီက message ပေါ့เนาะမတွေ့ရသေးတဲ့သူတွေကလည်းအနာဂတ်မှာသူပြောလာမယ့် message လို့ပေါ့เนาะဆွဲလန်းမှုเนาะအဲ့တော့သူ့ဘက်ကနေကိုအရန်ကိုဆွဲလန်းနေတယ်เนาะအဲ့တော့ဟိုပေါ့ဒီဆွဲလန်းမှုကိုအစပိုင်းမှာတော့ဘလိုပဲပေါ့เนาะဒီ connection ကိုဟိုဟန်ဆောင်နေပါစေဖုံးကွယ်နေပါစေဆန်းဆောင်နေပါသည်ဖုံးခွန်နေပါသည်သူကဒီ temptation ဆိုတော့ဟိုကိုယ်ဆွဲလန်းပြီးတော့လူယူသွေးရတယ်ပေါ့နော်အဲ့ဒီစိတ်မျိုးချောင်းမလို့လုံးဝအိမ်ကနေလုံးဝထွက်ခွာမသွားနိုင်ဘူးနော်မပြေးမလွတ်မြောက်နိုင်ဘူးပေါ့နော်မလွတ်မြောက်နိုင်တဲ့ energy ရှိတယ် How is your day နော်ဒါ online ကတွေ့တဲ့ connection မျိုးနော် online ကစုံတာမျိုးဒါအမြဲတမ်းကိုယ်ကြည့်နော်เนาะကိုရဲ့တဏိတာမှာအစဉ်ပြေးရလားဟိုဒီမှာဆိုလဲအလိုမျိုးလေးပေါ့เนาะကိုအရန်ကယူဆိုင်မဲ့ပုံစံမျိုးလေးเนาะကယူဆိုင်ပြီးတော့ကိုကဘာဖြစ်နေလဲအစဉ်ပြေးရလားအဲအလိုမျိုးလေးပေါ့เนาะ you are very precious to me တဲ့เนาะမြန်ငါအတွက်တော့တကယ်အဖို့တန်ရတနာလေးပဲတဲ့เนาะတကယ်ကိုတန်ဖိုးထားတဲ့သူတယောက်နဲ့ကို့ဘောတန်ဖိုးထားတဲ့သူတယောက်နဲ့ဖန်ဝင်သမားလေးဆုံးอ่ะလိမ့်မယ်တဲ့เนาะregret I miss you เนาะဒါနှစ်ယောက်ကတူတူ long distance ဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှင်တယောက်နဲ့တယောက်ပေါ့เนาะ online က meet တာမျိုးတွေ့တာမျိုးလည်းဖြစ်နိုင်တယ် I miss you တဲ့မိုံကလွမ်းနေတယ်เนาะအဲ့တော့ဒီမှာ I hold it back before this time เนาะအဲ့တော့အစပိုင်းမှာ तू ကအများကြီးဒီ connection ကိုတိဆောက်ဖို့အများကြီးစဉ်းစားပြီးတော့ပေါ့เนาะနောက်ပြန်ပြန်ဆုတ်သွားမျိုးရဲ့အခောက်ရည်အများကြီးရှိရပေါ့เนาะဒါပေမဲ့ပေါ့ I won't do it again နဲ့နောက်ဆုံးမှာ तू လုံးဝမလွန်ဆန်နိုင်တော့ပဲပေါ့เนาะအဲကိုနဲ့ဒီ connection လေးကိုတိဆောက်ခဲ့တယ်ဆိုတော့ပုံစံမျိုးလေးပေါ့เนาะဒါကတော့ future spot return လေးပါအပိုင်းကိုလာမယ်เนาะအပိုင်းကိုဖြစ်ပါလိမ့်မယ်အဲ့တော့ဒီ future spot ရဲ့ characteristic လေးတွေကိုပြောပြသွားတာဖြစ်ပါတယ်ဖန်ဝန်းလေးတွေကျေးဇူးများတင်ပါတယ်တတနောက်မှတွေ့မယ်ဖိုက်တူးလေးတွေမင်္ဂလာပါဖိုက်တူးလေးတွေဒီအပြာရောင် stone လေးကိုရွေးထားတဲ့သူတွေအတွက်ပါဖိုက်တူးသမားလေးတွေရဲ့ future spark ကဖိုက်တူးလေးတွေကို character ပေါ့နော် future spark ရဲ့ character ဖိုက်တူးလေးတွေသိရမယ် character ဘာတွေလဲပေါ့နော် 3 or ရဲ့ဒီပုံကဒါ YouTube ရဲ့ဟိုဟာရှိတယ်ပေါ့နော်နည်းနည်းလေးဝေးလိုက်မယ် 3 or 1 secret admirer and requited love oh my godဖိုက်တူးသမားလေးတွေအခြေအရတအားစံပြရဲ့ empower be present ကဲဒါလေးကိုခဏလေးဒီလိုလေးအုပ်ထားလိုက်မယ်နော် YouTube မှာစမ်းစားရှိအဲ့တော့เนาะဒီဖိုက်တူးသမားလေးတွေအတွက်ပေါ့เนาะဒီ reading လေးကပါလဲပေါ့เนาะဒီလေးကဘာလဲဆိုတော့ unrequited love secret admirer เนาะအဲ့တော့ဖိုက်တူးသမားလေးတွေကိုဖိုက်တူးသမားလေးတွေရဲ့ future spark ကအရင်ကိုcrush ခဲ့ရတဲ့ connection လေးပေါ့เนาะနှစ်ယောက်စလုံးကဒီ connection မှာဆိုဒါ crush ကနေပြီးတော့ချစ်သူဖြစ်သွားတယ်ပြီးတော့အိမ်အောင်ပြုတ်ပြတ်သွားတယ် connection မျိုးလေးเนาะအဲ့တော့ပေါ့เนาะဒီ connection မှာဆိုလို့ရှိရင်ဖိုက်တူး the emperor เนาะ emperor ဆိုတာကမီးဆိုင်နေပေါ့เนาะဒီမှာ aries တို့ leo เนาะဒီလိုမျိုးမီးဆိုင်နေရဲ့ energy ရှိတယ် 3 or 1အဲ့တော့ quite a lot အဲ့တော့ပြောရမယ်ပေါ့နော် reading လေးကိုပြောရမယ်အဲ့တော့ဖိုက်တူးသမားလေးတွေကိုဖိုက်တူးသမားလေးတွေရဲ့ empower ပေါ့နော်ဟိုဟာအိမ်တော်ဘက်ဖြစ်လာမဲ့သူကပေါ့နော်အရင်ဆုံးမှာဖိုက်တူးသမားလေးတွေလုံးဝမသိဘဲနဲ့သူ့ဘက်ကနေဖိုက်တူးသမားလေးတွေကို crush တာ secret admirer ဆိုတဲ့ energy ကအမြဲတမ်း secretly ပေါ့လှုပ်ဝက်စွာနဲ့အမြဲတမ်းစောင့်ကြည့်တယ်လှုပ်ဝက်စွာနဲ့အမြဲတမ်းပဲပေါ့နော်ကိုယ်သဘောကျနေတဲ့သူတယောက်အဲ့ဒီလူနဲ့ကိုဟာဖူးစာဆုံးမှာနော်အဲ့တော့ဒီလူကပေါ့နော် empower energy ရဆိုကိုယ့်ကိုယုံကြည်ချက်အပြည့်အဝရှိတဲ့လူမျိုးပြီးတဲ့ခါကျတော့ပေါ့နော်ဘယ်တော့မဆိုသူကတွေ့ဝိုက်ပြီးတော့ကိုယ်ဝိုက်ပြီးလှည့်စားတတ်တဲ့လူမျိုးလုံးဝမဟုတ်ဘူးသူချင်းကတ်တဲ့ပုံစံကဒဲ့ဆန်တယ်နော်တဲ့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 ပဲန
เนาะจ่ายใจได้ฉิ่นฉิ่ดได้อะไรเนาะดังแม้บ่เนาะเอดา Aries Energy ရှိနေပေါ့เนาะแล้วဒီလူတွေอ่ะဗောအရန်ဟောဗောအခုကိုကိုယုံကြည်ချက်ပြည်ဝတဲ့သူတယောက်ကနေမျိုးကိုသဘောကြာနေอ่ะแล้วဒီလူစီမှာအနာ background နေတအားခိုင်နေပြောရမယ်ဆိုလို့ရှင်ရင်ဒီလူอ่ะဗောကိုကိုကိုအဲကိုထက်ဖိုက်တူးသမားလေးထက်အသက်ကြီးတာမျိုးဖြစ်နိုင်နေသူမဟုတ်ရင့်ကျက်နေတာမျိုးဖြစ်နိုင်နေအဲ့ဒီဖိုက်တူးသမားလေးတွေရဲ့ပူဇာရှင် Future Spark ကเนาะไพ่วันไพ่ตู้ตะมาลีอยู่ในส่งในเฉยมาวะเนาะโหลงว่าโหอนาคตด้วยบ้ามาใส่ปูเสียไม่ရှိတော့တယ်လုပ်ငန်းတစ်ခုအခြေခိုင်တဲ့လုပ်ငန်းတစ်ခုကိုပိုင်ဆိုင်ထားတာမျိုးဝင်ငွေကောင်းတဲ့လုပ်ငန်းတစ်ခုပိုင်ဆိုင်ထားတာမျိုးရှိလိမ့်မယ်အဲ့တော့အဲ့ဟိုပေါ့သူကကိုယ့်ရဲ့အထက်လူကြီးဖြစ်နိုင်တယ် boss ဖြစ်နိုင်တယ်ကိုဒါမှမဟုတ်ရင်ဟိုပေါ့เนาะကိုယ့်ရဲ့ပေါ့เนาะဒီသူရဲ့ community မှာသူကခေါင်းဆောင်အနေနဲ့ဥဆောင်တဲ့လူအနေနဲ့ဟိုပေါ့နော်ဟို director တို့ manager တို့ဟာလာပြီးတဲ့အခါကျတော့ပေါ့နော် company ရဲ့အလို lead စားရတယ် lead ထားခံရတယ်နေရာတစ်ခုမှာလုပ်နေတဲ့သူတယောက်ညံကြီးတယ်ညံကြီးတယ်ဆိုတာထက်စီးပွားရေးအကွက်မြင်တယ်အဲစီးပွားရေးဘိုင်းဒီမှာနားလေတယ်အဲ့လိုလူမျိုးတယောက်ပေါ့နော်အဲ့တော့ပြောရမယ်ဆိုရင်ဒီလူကပေါ့ကိုလာပြီးသဘောကျနေလားကိုရဲ့အထက်လူအချို့တွေဆိုရင်အဖိုက်တူသမားလေးတွေလူတွေဆိုရင်ကိုယ့်ရဲ့အထက်လူကြီးပေါ့နော်ကိုယ့်ရဲ့အထက်လူကြီးကကိုယ်လာပြီးသဘောကျတာမျိုးเนาะဒီ Aura Energy ရာဆိုရင်အဲအဲ့ဒီလူနဲ့ကိုယ်ကဖူးစာဆုံးတာမျိုး Unrequited Love မဖြစ်တဲ့မူမချစ်တဲ့နဲ့အခြေရေးမျိုးတွေမှာပါဝင်နေတယ်เนาะ Unrequited Love အရာဆိုလို့ရှင်ရယ်เนาะဒီ connection ကပေါ့နော် attraction တအားပြင်းလွန်ွားကြီးလွန်လို့ဖြစ်သွားတဲ့ပုံစံမျိုးပဲဘာဖြစ်လို့လဲဆိုတော့ပေါ့နော်သူ့ဘက်ကကိုယ်တအားစိတ်ဝင်စားတယ်ချစ်တယ်အဲ secretly လို့ဝတ်စွာနေပဲအဲမျက်နှာနေတယ်အဲ့လိုမျိုးအမြဲတမ်းကိုယ်နဲ့ပတ်သက်ရင် deep bus ပေါ့နော်အတွင်းထဲကနေအဲ့လိုနှက်ဆိုင်တဲ့ခံစားချက်တွေနဲ့ကိုယ်ကသူကဟိုပေါ့နော်ချစ်ဖို့ကောင်းတယ်ဆိုတဲ့ energy မျိုးလေးရတယ်ဒီမှာဆို3 on 1ဒါဆို cute ပေါ့နော်အဲ့တော့ဒီအရင်ကချစ်ဖို့ကောင်းတဲ့ energy မျိုးလေးရတယ်နော်အဲ့တော့ဒီလူကဟိုပြီးခဲ့ခါကျတော့ဒီ unrequited love ကိုပြောရမယ်ဆိုရင်ဒါတစ်ဖက်သက်အချက်နော်တစ်ဖက်သက်အချက်ဖြစ်နိုင်တယ်အဲ့တော့တစ်ဖက်သက်အချက်ကဘယ်ဘက်ကတစ်ဖက်သက်ချစ်တာလဲလို့မေးလို့ရှိရင်သူ့ဘက်ကတစ်ဖက်သက်ချစ်တဲ့အချက်မျိုးနော်အဲ့တော့ကိုနောက်တစ်ခုဖြစ်နိုင်ခြေရှိတာကသူ့နဲ့ကိုနဲ့ကြားထဲမှာအခြားတပ်ပါတီတစ်ခုရှိနေတယ်အခြားသူတယောက်ယောက်ရှိနေတယ်အဲ့ဒီသူတယောက်ယောက်ရဲ့ခွင့်ပြုချက်ဒါမှမဟုတ်အဲ့ဒီသူတယောက်ယောက်ရဲ့အဲ့ဒီသူတယောက်ယောက်ဒါမှမဟုတ်အတ္တပါတီရောပေါ့နော်အခြားအမျိုးသားမခြားအမျိုးသမီးတယောက်ဆိုလို့ရှိရင်နော်အဲ့ဒီလူတယောက်ယောက်နဲ့ပြီးသွားတော့မှကိုနဲ့ဆက်ပြီးတော့တွားလို့ရမယ်ချင်ရင်မျိုးပြီးတဲ့အခါကျတော့အပြန်အလှန်တယောက်ကိုတယောက် crush to crush မမသိနေတဲ့အခြေအနေမျိုးဖြစ်နိုင်တဲ့အချို့သူတွေရပါဘောနော်အဲ့တော့ဒီ connection မှာเนาะနည်းနည်းလေးလေးနက်မှုတွေပါတယ်ဘယ်လိုမျိုးလဲဆိုတော့ဘောနော်ဟိုခံစားချက်တွေကိုသူနဲ့ပတ်သက်လာရင်သူကလည်းကိုယ်နဲ့ပတ်သက်လာရင်အရင်ဘောနော်အဲ့တော့ဟို future spark ကအဲသူ့ရဲ့ခံစားချက်တွေကိုအမြဲတမ်းထိန်းချုပ်တယ်ဒါပေမဲ့ပေါ့နော်အဲ့ဒီအတွင်းထဲမှာတော့ဟောသူကဟောကိုယ်ပြတဲ့ပုံစံနဲ့ဒီအတွင်းထဲမှာဖြစ်နေတဲ့ပုံစံကမတူဘူးပေါ့နော်အဲ့တော့တကယ်ဆိုလို့ရှိရင်သူကကိုယ်နဲ့ပတ်သက်ပြီးဟာခံစားချက်တွေပြင်းထန်နေတယ်အဲကိုယ်မရရအောင်ယူဖို့အတွက်ပေါ့နော်သူဟိုမရရအောင်ယူဖို့ဆိုတာတက်ပေါ့နော်မရရအောင်ပိုင်ဖိုင်ဆိုင်ဖို့အတွက်ကြိုးစားဖို့အတွက်ပေါ့နော်သူဘလောက်ကြိုးစားမယ်ဆိုတာကိုဖိုက်တူးသမားလေးတွေကတိတ်မမြင်ရအောင်အဲ့လိုဆိုဒီလူဟာပေါ့နော် Emperor Energy ရဆိုရင် Aries Energy ဖြစ်တဲ့ကြောင့်မလို့ Ego ကြီးတယ်ပေါ့နော်သူကိုယ်သူမာနကြီးတယ်နော်မာနကြီးတဲ့လူမျိုး Proud ဖြစ်တယ်ပေါ့မာနကြီးရဆိုတာနော်အဲ့တော့မာနကြီးတယ်ပြီးရဲ့ခါကျတော့ပေါ့နော်သူလှုပ်ချင်တဲ့သူဖြစ်ချင်တဲ့အရာကိုသူကမရမကပေါ့ဘလူနီးနဲ့ပဲရရမဖြစ်ဖြစ်အောင်လုပ်မယ်ဆိုတဲ့လူမျိုးနော်အဲ့လူမျိုးအဲ့ဒါကြောင့်မလို့ unrequited love ကရှိနေနော်အဲ့ဒီမှာဆိုရင်နော်ဟို chemistry တိတ်မရှိနေဘူးနှစ်ယောက်ရဲ့ပုံစံက character မတူနေတာမျိုးပေါ့နော်တယောက်ကအရင်အေးပြီးတော့ပေါ့နော်ဒီအဲ unrequited love ထဲမှာဆိုလို့ရှိရင်တယောက်ကအရင်အေးပြီးတယောက်ကငြင်းချမ်းတယ်တယောက်ကမီးတအားပူတယ်ဆိုတာမျိုးပေါ့နော်အဲ့အပူနဲ့အေးအေးနဲ့သွားတွေ့တဲ့မီးနဲ့ရီနဲ့ဆိုင်နေလို့မျိုးပေါ့နော်အဲ့မီးဆိုင်ဒီလိုလီယို Aquarius Sagittarius เนาะအဲရေဆိုင်နေဆို Cancer Pisces Scorpio ပေါ့เนาะအဲတော့အဲ့လိုမျိုးရေဆိုင်နဲ့မီးဆိုင်နဲ့သွားတွေ့တဲ့ energy မျိုးရှိရပေါ့เนาะဒီ Phi 2မှာဆိုရင်ပေါ့နောက်တစ်ခုတစ်ချက်ကပေါ့เนาะဒီ Phi 2သမားလေးတွေရဲ့
future partner ပေါ့နော်အရင်ကောင်းတဲ့ချက်က be present နော်အမြဲတမ်းသူက logic ကြတယ်လို့မျိုးနော် logic ကြတယ်လက်တွေ့ကြတယ်ပေါ့နော်လက်တွေ့ကြတယ်လက်တွေ့မှာနေတယ်လက်ရှိအခြေအနေမှာနေတယ်သူကအရင်စူးစမ်းတဲ့လူမျိုးသက်သာရှိတဲ့လူမျိုးပြီးတဲ့အခါကျတော့နော်သူကလှည့်ဖြားပြီးလှည့်စားတတ်တဲ့လူမျိုးလုံးဝလုံးဝမဟုတ်ဘူးနော်အဲ့ဒါကသူရဲ့ကောင်းတဲ့အချက်ပေါ့နော်အဲ့တော့ our quieter love ဆိုအချို့သူတွေကပေါ့နော်တပ်ပါတီကြီးပါဝင်နေတာမျိုးရှိပေမဲ့ပေါ့နော်နောက်မှဒီလူကကိုယ့်ပေါ်ကိုဒီအခြားဒီဟိုအခြားအရင်သူနဲ့ပတ်သက်နေတဲ့သူရှိခဲ့တယ်ဆိုရင်ကိုယ်နဲ့တွေ့တဲ့အချိန်မှာသူနဲ့သူဟာအခြားသူတရားရောက်ရှိနေရမျိုးအခြားသူနဲ့ပတ်သက်တဲ့သူတရားရောက်ရှိနေရမျိုးရှိလိမ့်မယ်ဒါမှမဟုတ်ကိုယ့်စီမှာရှိနေရမျိုးအဲ2ယောက်ထဲရတယောက်မှာရှိနေရမျိုးပေါ့နော်အဲ့လိုရှိနေတဲ့အချိန်အနေနဲ့မြင်2ယောက်ပေါင်းလိုက်တဲ့အချိန်မှာတအားဟုတ်လေအဲပြောင်းမြင်ဖြစ်သွားတယ်ဘာမှမဖြစ်သွားတယ်ဆိုတော့လို့အရင်ဟို present နဲ့မှာဖြစ်သွားတယ်ပေါ့เนาะ present နဲ့မှာဖြစ်သွားပြီးတော့လုံးဝပေါ့เนาะဟို3 on 1 energy ရာဆိုရင်ဒီအချက်ကပေါ့เนาะစူးစမ်းအထောက်ပြီးတော့ယူထားတဲ့အချက်မျိုးဒါပေမဲ့အရင်ကိုဒီ connection မှာကပေါ့เนาะနှစ်ဖက်စလုံးက emotion တွေတဟားဖြစ်တယ်စူးစမ်းရတယ်เนาะစိတ်ပိုင်းဆိုင်ရာအရာပေါ့เนาะဟိုထည့်ပေးရတဲ့ခံစားချက်တွေတအားများခဲ့တယ်ပေါ့เนาะပြီးတော့အဲနာကျင်ခဲ့ရတဲ့ဟိုအခြားသူတယောက်ကိုဖျက်ထုတ်လိုက်ရတာမျိုးပြီးတော့မှသူနဲ့ကိုယ်နဲ့ဆုံးဖို့အတွက်ကြိုးစားရတာမျိုးပြီးရလန်ခီးရတအားဟိုခက်ခဲတဲ့ကြမ်းတမ်းတဲ့လန်ခီးရနဲ့တွားနေရတာမျိုးဆိုတော့ကြောင့်မလို့ဒီ connection မှာကဖိုင်1လေးဖိုင်2သမားလေးရပါဘောเนาะနည်းနည်းလေးပေါ့နော်ဘယ်လိုမျိုးဖြစ်လဲဆိုတော့3 on 1အရာဆိုလို့ရှင်ဒီအဲ့လိုမျိုးတွားရတဲ့အတွက်ကြောင့်မလို့ဟိုနှစ်ယောက်ကပေါ့ဟိုတယောက်ကိုတယောက်အရင်ဟိုလေးစားပြီးတော့ပေါ့နော်အော်ငါတို့နှစ်ယောက်ဒီ connection လေးကိုတအားကြိုးစားပြီးတိစောက်ထားတာပြီးတဲ့ခါကျတော့ဒီကိုယ့်ရဲ့ future spouse ကလည်းကိုယ်အရင်ကိုပေါ့နော်ငါကိုယ်တည်းကစိတ်ဝင်စားရတယ်ချစ်တယ်အဲ့ဒါကိုသူကဟိုဖုံးကွယ်ထားပြီးတော့ပေါ့နော်သူ့ရဲ့အချစ်တွေကိုဖုံးကွယ်ပြီးတော့ကြိုးစားရတဲ့ဟာမျိုးဆိုတော့ကြောင့်သူကကိုနဲ့ဆုံပြီးတဲ့အချိန်မှာလုံးဝအခြားသူဆိုတာမရှိတော့ဘဲနဲ့အဲလုံးဝပေါ့နော်ဟိုကိုဒီနှစ်ယောက်ရဲ့အခြေအရာပေါ့နော်ပြိုဖိုက်တူးလေးရဲ့အခြေအရာအဲ3 on 1 energy ဖြစ်သွားတယ်3 on 1 energy ဆိုတော့တယောက်ကိုတယောက်လေးစားသမှုလေးရှိတယ်ပြီးရခါကျတော့အဲမိကောင်းဆွေကောင်း energy မျိုးလေးနဲ့လည်းရှိတယ်ပြီးရခါညှင်းနိုးတယ်နော်ညှင်းနိုးတဲ့ညှင်းနိုးမှုဦးစားပေးတဲ့ connection လေးဖြစ်သွားတယ်သူ့ရဲ့ character ကไฮโดรมาลีရဲ့ future spouse ရဲ့ character ပေါ့เนาะအဲ့တော့ greater gift เนาะအဲ့တော့သူကဘယ်တော့မှဆိုသူရဲ့ဘဝမှာသူကအတွေ့အကြုံများခဲ့တဲ့လူမျိုးပေါ့နော်လုပ်ငန်းပိုင်းညောသူရဲ့ပေါ့နော်ဟိုနေထိုင်ရတဲ့ဘဝပုံစံညောသူကအတွေ့အကြုံများခဲ့တဲ့အတွက်ကြောင့်မလို့ပေါ့နော်သူကပေါ့နော်အများတန်းသူကလက်တွေ့ကိုပဲဦးစားပေးတဲ့လူမျိုးအဲ့တော့တခုတော့ရှိတယ်ဖိုက်တူးသမားလေးတွေက spiritual ဘိုင်းနေဒီလိုအဟာဒီမှာပေါ့နော်ပို့ပြီးတော့ connect တော့ဖြစ်တယ်ဆိုလို့ရှင်ရင်သူကလက်တွေ့ကြတယ်နော်လက်တွေ့ကြတဲ့အတွက်မှနှစ်ယောက်တွေ့ကြတာဒါလေးကတော့ကြားရဲမှာပေါ့နော်ဟိုဟာဖြစ်လိမ့်မယ်ပေါ့နော်ဟိုနားလည်မှုယူရလိမ့်မယ်ပေါ့နော် life is happening right now နဲ့နော်သူကလက်ရှိဖြစ်နေတဲ့အခြေအနေကိုပဲဦးစားပေးတဲ့လူမျိုးနော်ဒီနေ့ကိုပဲဦးစားပေးတယ်။သူလိုချင်တဲ့အရာတွေကိုလည်းသူကမဖြစ်ဖြစ်အောင်လို့ပဲဒီနေ့မှမြန်ရအောင်လုပ်တယ်ဆိုတာမျိုးเนาะအဲ့လိုမျိုးမြင်ရတယ်။အဲ့တော့ပြောတော့ပြီးတဲ့ခါကျတော့သူကပေါ့အဲ့ကိုအရန်ကိုဂယူဆိုင်ပြီးတဲ့ကျင်နာပြီးတဲ့ဆိုတာထက်เนาะသူကကိုပေါ့အမြဲတမ်းစောင့်ကြည့်ပြီးတော့အမြဲတမ်းပေါ့ကိုဘာလို့လဲဆိုတာစောင့်ကြည့်ပြီးတော့ဖြည့်ဆည်းပေးခြင်းတဲ့လူမျိုးเนาะဒါဖိုက်တူးသမားလေးတွေရဲ့ energy ဖြစ်ပါတယ်မော်ဘီဒီနေ့တနေ့ကုန်ပြောထားတော့တနေ့ကုန်မှမဟုတ်ပါဘူးနည်းနည်းပြောထားများတော့အာယုံမနေอยู่နေရโอเคဖိုက်တူးလေးပြီးရဲ့ future spouse ရဲ့အနာဂတ်ကနေပြီးပြောချင်တဲ့အဲစကားလေးတွေပေါ့နော်အချို့သူတွေကစုံမင်းနေပြီး I need more balance တယ်နော်အဲ့ဒီ connection တအားကိုကြိုးစားကြရတယ် chemistry we both feel attraction တယ်နော်နှစ်ယောက်ရဲ့ဟာအရင်က chemistry တအားမိတယ်လို့ပြောရမှာနော် chemistry ပေါ့အရင်ဟိုပေါ့ဟိုလိုက်ဖတ်မှုအားတအားဟိုမိနေကြတော့
သူရဲ့ intense လို့ခေါ်တယ်အញ្ញမ်းကိုသူစီကအញ្ញမ်း strong ဖြစ်တဲ့ energy ကကိုကသူစီကခံစားရတယ်ဘလောက်ပဲသူနဲ့ကိုနဲ့ဝင်းနေဝင်းနေလေသူပါသူရဲ့အလိုမျိုးပေါ့ကိုကိုအကြောင်းစဉ်းစားနေတာတွေကိုအဲ့လို passionately ဆွဲလန်းနေတာတွေဒါတွေအားလုံးကိုခံစားသိနေသိတယ်ဟာမျိုးတော့အလုံးက attraction ရှိနေတယ်ပြီးတဲ့ခါကျ any moment လာဆိုတော့ဒါကြောင့်မို့သူ့အနေနဲ့ကိုယ့်ဘဝတွေကိုဝင်ရောက်ဝင်လာဖို့အတွက်အများကြီး balance ဖြစ်အောင်သူ့ရဲ့ life မှာစူးစမ်းခဲ့ရတယ်ပြီးရက I'm sorry တဲ့နော်တောင်းပန်ပါတယ်တဲ့ဒါ unrequited love and energy I am in so much pain နော်သူ့မှာနာကျင်စရာတွေအများကြီးရှိတယ်အဲ့အများကြီးတွေမှာကိုယ်စူးစမ်းတာမျိုးနော်Can you give me time? I will be come back. No, to a go ya wo to a lo myo ayan wo wo ba kan ho paw san myo bo no. A shi bai ni ma a shi bai a chi ni ni ma phai tu tama li ri ye a sa left line ye a sa ga li nen nen li do bo no khat khe de bo no. Now I am doing work all the day normally ye no. A lo ayan chou sa de lu myo no.အဲ့တော့ကိုစီပြန်လာဖို့စူးစမ်းတယ်တဲ့နော်အဲ့တော့ तू ကဟိုကိုနဲ့ဆက်စားတွေ့ချင်းချိန်မှာကိုနဲ့လုံးဝမဖြစ်တဲ့အချိန်ဒီတစ်ခုမှမလို့နောက်ဆုတ်သွားတာမျိုးပြီးရခါကျတော့ပြန်ပြီးစူးစမ်းတာမျိုးနော်အဲ့ making a plan to come back to you တဲ့နော်မင်းစီပြန်လာဖို့ငါ plan လုပ်နေတယ်တဲ့နော်အဲ့တော့ I do your work all the day normally ရတဲ့နေ့ကအလုပ်တွေလုပ်တယ်ဒါပေမဲ့ငါစိတ်ထဲမှာမ okay ဘူးတဲ့နော်I love you too. အဲသူဘက်ကတော့ကိုယ်အချစ်ကအဲ့လိုပုံစံနဲ့ထုတ်ပြတယ်နော်အဲ့လိုပုံစံနဲ့ထုတ်ပြတယ်သူဘက်ကနဲ့ကိုယ်ကိုချစ်ဆိုတာဘယ်လိုမျိုးလဲဆိုတော့ I'm approach you နော်အဲသူဘက်ကကိုယ် approach လုပ်ဖို့ချင်းကောက်ဖို့အမြဲတမ်းစောင့်ကြည့်တယ်ပြီးရခါကျတော့ဘောနော်ဟိုသူကတစ်ခုခုမှားယွင်းအောင်မှအရင်ကြောက်တယ်အဲနောက်တစ်ခုက rejection တန်းအောင်မခံနိုင်ဘူးညှင်းဆိုကိုယ်ကသူညှင်းလိုက်မှာလို့မလို့ဒီလိုမှမခံနိုင်နော်အဲ့ဒါသူရဲ့အဓိက main အားနည်းချက်ပေါ့နော်သူရဲ့ character အဲ့တော့သူကသူ့ဘက်ကအဲ့လိုမျိုးစူးစမ်းခြင်းနဲ့စိတ်မျိုးနဲ့သူကအမြင်ဆောင်ကြည့်ပြီးကိုရဖို့အတွက် plan တွေချပြီးတော့နော်လုပ်တတ်တဲ့လူမျိုးဖြစ်ပါလိမ့်မယ်တဲ့နော်ဒါ fight သမားလေးတွေရဲ့ energy ပေါ့နော်အဲ့တော့ future spark ရဲ့ဟိုဘော character လေးတွေပေါ့နော်ဖြစ်ပါတယ် fight သမားလေးတွေကြီးမားရိုက်တယ်ပါတယ်အဲ့တော့နောက် video မှာပြန်တွေ့ကြပါမယ်တတhigh three လေးတွေမင်္ဂလာပါ high three လေးတွေဒီ stone ဖြူလေးကိုရွေးထားတဲ့သူတွေအတွက်ပါ high three လေးအတွက်ဤဒီပုံလေးတွေကဟွာလေးရှိလို့နော် seven or swap seven or panic attraction slow down เนาะဒီ connection လေးကတော့ phi 3သမားလေးရဲ့ connection လေးကတအားကိုမြင်မြန်ဆန်းဆန်းနဲ့အဲစင်တာမဲ့ connection လေးပေါ့เนาะ701ဖြစ်နေเนาะ701 701 panic ဆိုတော့ပေါ့เนาะနံပါတ်9ကတအားကိုအလန့်လူတယ်ပေါ့เนาะလည်းလို့ရဲနှစ်ယောက်စလုံးကလုံးဝမမျော်လင့်ထားဘူးဒီလိုအခြေအနေမျိုးပေါ့နော်အဲဒီလိုအလှန်လိုလိုနဲ့ဒီလိုကိစ္စတွေဖြစ်သွားလိမ့်မယ်လို့လုံးဝမမျော်လင့်ထားဘူးဘာဖြစ်လို့အလိုပြောတာလဲဆိုလို့ရှိရင် attraction ကြောင့်မလို့နော်အဲ attraction ကြောင့်မလို့ဆိုတော့တကယ်မလို့ you attract romantic love တဲ့နော်အဲသူနဲ့ကိုယ်နဲ့ fight 3 lily ရဲ့ fight 3 lily ရဲ့ future spark ရဲ့ကောင်ပေါ့နော်သူရဲ့ character အရာဆိုရင်နော်သူကပေါ့နော်ကိုယ်အရင်ဆွဲဆွဲလန်းလန်းဖြစ်သွားတယ်ပေါ့နော် attraction เนาะဒါနှစ်ဦးနှစ်ဖက်ထပ်တူညီတဲ့ခံစားချက်ချင်းခံစားချက်မျိုးပေါ့နော်အဲ့တော့နောက်တစ်ခုကကြတော့ပေါ့နော်အဲသူ့ရဲ့အကျင့်နေပေါ့သူ့ရဲ့အကျင့်နေရသူကဘယ်တော့မစိုးပေါ့နော်ဟိုပေါ့ဟိုဘာပဲလုပ်လို့သူကစူးစမ်းအထုတ်တဲ့ပုံစံမျိုးเนาะစူးစမ်းအထုတ်တယ်မြင်မြန်ဆန်းဆန်းနဲ့ဖြစ်အောင်လုပ်တဲ့သူမျိုးเนาะအဲ့သူကသူ့ရဲ့character အရာဆိုရင် fight 3သမားလေးတွေရဲ့ future spark က fight 3သမားလေးတွေကိုငွေကြီးအရာငွေရှာကောင်းတဲ့လူမျိုးပေါ့နော်ငွေရှာကောင်းတဲ့လူမျိုးရဲ့ energy ကိုမြင်ရတယ်ဒါကြောင့်မလို့ငွေကြီးအရာအစဉ်ပြည့်ပြည့်စထုံးငွေလေးနဲ့ fight 3လေးတွေကိုပေါ့နော်အဲ့လိုဟိုဟာဖြစ်စေချင်တယ်ပေါ့နော်ဒီ life ထဲကိုအကောင်းဆုံးနေပြီးချင်တဲ့သူမျိုးဒါသူရဲ့ character တွေတခုနောက်တစ်ခုကကြတော့701
711အရာဆိုလို့ရှိရင်ပေါ့နော်ဖိုက်သူရီသမားလေးတွေကိုပေါ့အမြဲတမ်းပေါ့သူကလက်ဆောင်လေးတွေပေးတတ်တယ်နော်သူရဲ့ကျင်နာမှုကအဲ့လိုမျိုးပြတယ်လူမျိုးနော်ကျင်နာမှုပြတယ်ပြီးတဲ့ခါကျတော့ physical touch ပေါ့နော်အဲခန္ဓာကိုယ်ချင်းထိတွေ့ရတာလက်လေးကနေပုံလေးကနေဒါလေးလည်းဖြစ်နိုင်တာပေါ့နော်အဲသူကအမြဲတမ်းကိုပေါ့အဲ့လိုမျိုးခန္ဓာကိုယ်ကိုယ်ချင်းထိတွေ့မှုတွေဟာဒီမှာလည်းအကောင်းဆုံးနေပေးနိုင်တယ်သူမျိုးနော်အဲ့တော့ဟိုပေါ့တရားနဲ့တရားအသက်တွေအချိန်ကြီးတော်တော်ကြာတဲ့အထိ attraction ကလုံးဝမလျော့သွားဘူးပေါ့နော်အဲ့တော့ဘလောက်ပဲဟိုတွဲတာပဲကြာကြာနော်အဲဒီလက်ထပ်တာပဲကြာကြာနှစ်ယောက်ကြာတယ်မှာတယောက်နဲ့တယောက်ဟိုလက်ကလေးကန်လန်းရင်ပခုံးလေးကန်လန်းရင်အဲ့လိုမျိုးလေးဟိုဟိုဆွဲဆောင်မှုကအမြင်နဲ့ရှိနေတော့မှာပေါ့နော်တယောက်ဆွဲဆောင်မှုတယောက်အမြင်နဲ့မြင်နေရတာမျိုးနော်သူကပေါ့ကိုယ့်ရဲ့ဒီမိမဆန်တဲ့ပုံစံနူးညံ့တဲ့ပုံစံကျင်နာတတ်တဲ့ပုံစံလေးကိုသူအရင်သဘောကျတယ်နော်ဒါသူရဲ့ကိုယ်သဘောကျတဲ့အချက်ပေါ့နော်နောက်တစ်ခုကကျတော့သူရဲ့ character ပေါ့သူရဲ့ character ကနည်းနည်းတော့ထူးဆန်းတယ်နော်သူကထိမ့်ချုံနိုင်တဲ့လူမျိုးစိတ်ကိုကောင်းကောင်းထိမ့်ချုံနိုင်တဲ့လူမျိုးနော်အဲသူကဘလို့ပဲဘလို့ကိစ္စတွေပဲဖြစ်လာဖြစ်လာဘလို့ကိစ္စတွေပဲကြုံနေကြုံနေသူကသူ့ရဲ့စိတ်ကိုအမြဲတမ်းသူကထိမ့်ချုံတယ်ဥပမာပေါ့နော်သူကဟိုပေါ့ဒါက manipulate လုပ်တာနဲ့တော့မတူဘူးပေါ့နော်ဒီအချစ်ကြီးမှကြတော့ဒီသူကအချစ်ကြီးကိုဘလို့ပုံစံမျိုးလဲဆိုတော့ပေါ့နော်သူ့ဘက်ကနေပြီးတော့အရင် attract ဖြစ်တယ်ဆွဲလန်းနေရမျိုးရှိတယ်အဲပြီးရဲ့အခါကျတော့ပေါ့နော်သူ့ဘက်ကနေလည်းဟိုပေါ့ဟိုကြိုးစားခြင်းသိရှိတယ်ပြီးတော့အဆက်နေလည်းတက်ခြင်းသိရှိတယ်ဥပမာသူကဒီလို commitment level ကိုသွားဖို့ဆိုရင်သူကအဖိုက်3လေးတွေကိုသူက push အရင်မလုပ်ဘူးဒါပေမဲ့တွယ်ဝိုက်တော့နေနဲ့ push လုပ်တယ်push မလုပ်တလို့လို့ ਨੇ push လုပ်တယ်ဆိုပုံစံမျိုးပေါ့เนาะအတင်းအဲအတင်းချက်ကြီးကွာလာပြီးတော့အဲနေငါရဲ့ချစ်သူအဲရေရှည်တွဲမဲ့ချစ်သူဖြစ်မှန်းရမှာအဲငါတို့ဒီလို easy glee စမ်းမရဘူးအဲအဲ့လိုမျိုးတွေမဟုတ်ဘူးသူ့ရဲ့ပုံစံကအဲ့လိုထဲ့လဲသိမ့်မပြောဘူးအဲဘယ်လိုမျိုးလဲဆိုတော့ပေါ့เนาะအဲ့လိုလှဲပတ်ပြီးတော့ပေါ့เนาะသူကသူ့လူချင်တာကိုမရမကောက်ပေါ့အဲ့လိုပုံစံမျိုးပေါ့เนาะဟိုသိမှာပါเนาะ5 3လေးအဲ့လိုပုံစံမျိုး ਨੇ အဲလဲပဲတော့ပြီးတော့သူရဲ့အဲ life ကိုပေါ့ life ထဲမှာကိုယ်မပါပါအောင်လို့ပေါ့ဥပမာသူက commitment level တခုရကျင်နေဆိုရင်သူက fight 3လေးတွေငါတို့ commit လုပ်ကြမယ်ငါတို့ဟာဖြစ်ကြမယ်အဲ့လိုမျိုးမပြောဘဲနဲ့လိုလိုလိုက်တော့ခါကျန်သူတကယ်ချင်းနေနဲ့တွားပြီးတော့မိတ်ဆက်ပေးလိုက်တာမျိုးသူအမိပါနေနဲ့သူအမိနဲ့ပေးတွေ့လိုက်တာမျိုးအဲ့ခါကျတော့ကိုယ်ကပေါ့နော်အောင်ငါ့ကိုမမတိတ်လဲကြုံမပြောဘူးဒီလိုပါပေါ့နော်အဲအဲ့လိုမျိုးကိုယ်စိတ်ထဲတွေးမိတာမျိုးပေါ့နော်အဲဟိုဒီချီပြီးလဲအဲ့လိုမျိုးလောလောပဲအချိန်ကြီးကအញ្ញမ်းမြင်းမြန်းဆန်ဆန်တွဲမှာပဲ5 3လေးတွေက commitment level တွေကိုရောက်သွားတတ်တယ်ပေါ့နော်အဲ့ဒါကတော့သူ့ရဲ့အကျင့်ဖြစ်နိုင်တယ် slow down ဆိုတဲ့အတွက်ကြောင့်မလို့ကိုယ့်ဘက်ကနေသူဒီအချိန်ကြီးကိုအញ្ញမ်းမြန်းကြီးမဖြစ်စေခြင်းတဲ့အတွက်ကြောင့်မလို့ဟို short word တော့ပြောရလိမ့်မယ်ပေါ့နော်သူကပေါ့ဒါပေမဲ့သူ့ရဲ့ character အရဆိုသူကအေးတယ်ငြိမ်သက်တယ်ပြီးတော့ပေါ့နော်အဲ့လိုတရားထိုင်နေ meditation တွေလုပ်တာတွေကြိုက်တယ်လို့မျိုးလည်းဖြစ်နိုင်တယ်နော်ဒီငြိမ်သက်တဲ့လူတယောက်ကဘာဖြစ်လို့ပေါ့နော်ဒီလိုမျိုးဟိုအချီးကြီးမှာအရင်ကိုလက်သွန်တယ်လို့ခေါ်မှာပေါ့နော်တက်လန့်နေလဲလို့ပြောလို့ရှိရင်သူ့ဘက်ကလုံးဝဒီ5 3သမားလေးတွေချိန်မှာသူကအခွင့်အလမ်းတစ်ခုတွေ့ထားပြီးသားအခွင့်အလမ်းတွေပါလဲဆိုတော့5 3သမားလေးတွေရဲ့ပေါ့နော်ဒီ5 3လေးတွေရဲ့အလှအပတွေနော်5 3လေးတွေရဲ့အရေးအချမ်းပြီးတဲ့အခါကျသူက5 3သမားလေးတွေကိုအရင်သဘောကျတယ်ပြီး5 3သမားလေးတွေကမစီမရှိတဲ့လူမျိုးပေါ့ characteristic တွေကသူရဲ့ရည်ရှိအတွက်ပေါ့နော်ဟိုပေါင်းဖက်ဖို့အတွက်ကိုအရင်ဟိုဟာဖြစ်ထားတယ်မြုံလင့်ထားတဲ့သူရဲ့အနာဂတ်အတွက်လူတယောက်နဲ့ဟိုအနာဂတ်ပူဇာရှင်ပေါ့နော်လို့သူထင်ထားတဲ့သူတယောက်နဲ့ပေါ့နော်သူကအနာဂတ်ပူဇာရှင်က5 3လေးတွေပဲလို့သူကသတ်မှတ်ထားတာမျိုးစမြင်နေရနော်အဲ့တော့စမြင်နေတဲ့သူကကိုယ်အနာဂတ်ထဲမှာထည့်ထားပြီးသားနော်ထူးဆန်းတယ်နော်အလိုမျိုးထည့်ထားပြီးသူကအလိုမျိုးမြန်ဆန်ဆန်သူ့ရဲ့ life တွေကိုခေါ်ဆောင်သွားတာမျိုးလုပ်တတ်တယ်နော်ဒါ5 3သမားလေးတွေစီကိုအဲ့ဒါသူ့ရဲ့ character ပေါ့နော်သူ့ရဲ့အကျင့်လေးပေါ့ပြီးတဲ့ခါကျတော့ तू အမြဲတမ်းမကိုယ်မွေးလန်းခင်ပေးတယ်ဥမာပေါ့အချို့ရေဆိုလို့ရှင်အဲဟိုဟိုကိုယ့်ရဲ့ပတ်စံနေကုန်အပ်တာမျိုးငွေတွေကုန်တာမျိုးဘဏ်ကတ်တွေကုန်ပေးထားတာမျိုးအဲ့လိုမျိုးပေါ့နော်အဲလုံးဝပေါ့နော်5 3သမားလေးတွေမျက်နှာမညူညင်ရဘူးသူ့ရဲ့ပုံစံကပေါ့ကိုယ်သခင်မလို့ထားတဲ့ပုံစံမျိုးပဲအိမ်မှာပေါ့နော်အဲ့လိုမျိုးလုံးဝသူ့ကိုအရာရာအားလုံးပြီးပြည့်စုံအောင်ထားပေးခြင်းတဲ့ပုံစံမျိုးနော်အဲ့သူရဲ့ဟိုပါပေါ့ character ပေါ့နော်
နောက်တစ်ခုကကြတော့ဗာလဲဆိုတော့ဗောနော်ဒီမှာဆိုသူအရင်ရိုမန်တစ်ဆန်တာဗောနော်ရိုမန်တစ်ဆန်နဲ့ပန်းလေးတွေเนาะလက်ဆောင်ပေးတာမျိုးပန်းလေးတွေနဲ့အလှဆင်ပေးတာမျိုးအဲ့လိုမျိုးလေးဗောနော်တော်တော်ရိုမန်တစ်ဆန်တဲ့လူမျိုးတယောက်ဖြစ်လိမ့်မယ်ဗောနော်ပြီးတော့သူကအမြဲတမ်းဗာပြီးရင်ဗာလုပ်မယ်ဗာပြီးရင်ဗာလုပ်မယ်ဆိုပြီးတော့အစီစဉ်ချတတ်တဲ့သူမျိုးเนาะအဲ့တော့ကန်ဆာရောပိုင်စီရောစကော်ပီယိုရောဗောနော်ဒီရည်ရာသီခွင်တွေဖြစ်နိုင်နေဗောနော်ပြီးတော့ဒီမှာငွေကြေးပိုင်းဆိုင်ရာချမ်းသာကြွယ်ဝမှုတွေရှိနေတဲ့အတွက်ကြောင့်မလို့နော် Taurus တို့ဘာလို့လဲဖြစ်နိုင်နေနော် Taurus တို့ Capricorn တို့လည်းဖြစ်နိုင်နေနော်အချို့သူတွေဆိုလို့ရှိရင်ပေါ့နော်အော်ဒီရာသီခွင်နေမှာဆိုရင် Pi 3သမားလေးတွေကပေါ့နော်အဲ့လိုလူတွေနဲ့စုံပြီးတဲ့ခါမှာပေါ့ဟိုပါပေါ့ Pi 3သမားလေးတွေကိုအရန်ကိုအချစ်ခံရမယ့်ပုံစံမျိုးနော်ပြီး Pi 3သမားလေးတွေနဲ့သူကပေါ့အလိုလူခီးတွေတူတူသွားခြင်းနဲ့အလိုမျိုးအမြဲတမ်းပေါ့နော်အစီအစဉ်တွေချအောင်လည်းချာနော်အဲ့တော့ဘာတွေလောက်ကြမယ်ငါတို့ဘာတွေဘာတွေလောက်ကြမယ်ဆိုသူ့ရဲ့ဥနှောက်ထဲမှာကိုယ်နဲ့ပတ်သက်တဲ့အနာဂတ်အတွက်ပေါ့အမြင်နဲ့အစီအစဉ်ချနေရမျိုးပေါ့နော်အဲ့တော့ဟိုအဲ့လိုမျိုးလေးရှိတယ်သူလောက်ချင်တာတွေကိုသူမဖြစ်ဖြစ်အောင်ဟိုသူလူချင်းတဲ့အကွက်တစ်ခုတွေကိုမရရအောင်လို့ထည့်တတ်တယ်လို့မျိုးနော်ဒါ5 3သမားလေးရေဟိုပါပေါ့နော်အဲ့တော့သူစီရနဲ့အနာဂတ်ကနေပြီးတော့သူရဲ့စကားလေးပေါ့နော် All the time up a killing me inside you know တရားနဲ့တရားဒီဟာကဟို long distance ပုံစံမျိုးလည်းဖြစ်နိုင်တယ်เนาะတရားနဲ့တရားအချိန်ကြီးမတူဘူးဆိုတဲ့ဟာမျိုးပြောတယ်เนาะအချိန်မတူတဲ့သူ့အတွက်တော့အတိမတတ်ပဲပေါ့เนาะသူကလုံးဝခံစားနိုင်ဘူးလေเนาะ I don't dare to open my feeling နဲ့เนาะသူကအစပိုင်းမှာသူကကိုယ်နဲ့စတူရဲ့အချိန်မှာပေါ့သူရဲ့ခံစားချက်တွေကိုသူကထုံမပြရေးဘူးเนาะထုံမပြရေးဖြည်းဖြည်းချင်းတွေပေါ့အဲ့လိုမျိုးပေါ့အဲမထုတ်ပြရတဲ့ပုံစံမျိုးခံဝီစတက်ကိုပါเนาะနှစ်ယောက်ကတယောက်နဲ့တယောက်ခွဲကွာဝါသေးတယ်ခွဲဝါသေးတယ်เนาะ Yes I feel have broken เนาะသူဘက်ကနေပြီးတော့ဟိုဥစားရေးဖြစ်သွားပေါ့ခံစားချက်တွေအဲသူနဲ့ကိုနဲ့အဲအလုံးအစာပိုင်းမှာနားလည်းမှုလေးလွဲတာလေးအလုံးမဖြစ်တာလေးရှိနေပြန်ပေါ့နော်ဒါကြောင့်မလို့သူကအဲတနေ့တရားနားလည်းမှုလွဲတာလေးကြောင့်မလို့သူအသေးကွဲရတဲ့အချိန်ကြီးလည်းရှိခဲ့တယ်เนาะဆောင်းဝီစတော့ over ဆိုတာဒါပေါ့နော်ဟိုကိုစီရနဲ့ထွက်ခွာသွားရင်းမှာကိုစီပြန်ရောက်လာတဲ့လူမျိုးเนาะအဲ့လိုမျိုးဖြစ်တယ် Do you stay free I like that I do ရေเนาะငါခံစားရတယ်လို့မင်းခံစားရရဲ့လားနော်ဒီမှာဆိုရင်အရန်ကို emotion ကိုပူဇော်ပေးတဲ့ဟာမျိုးနော်ခံစားချက်တွေကိုပဲပူဇော်ပေးတာမျိုး I will be right here waiting for you တဲ့ဒါကသူချမ်းလေးပေါ့နော်အဲ့တော့ waiting for you ဆိုတဲ့ချမ်းလေးကိုမြင်တယ်နော်အဲ့တော့ဟိုပေါ့ဒီမင်းအဲ့ဒါကကြတော့ long distance ရဲ့ energy တွေရပဲတွေ့တယ်နော် Do you stay free that I like I do ရငါခံစားတယ်လို့မင်းခံစားရရဲ့လားတဲ့နော်အရင် emotion တွေများပြီးသူ့မှာသဝေသွားတွေနဲ့အဲနှစ်ယောက်လည်းမစုံဘူးပေါ့နော်ဒီလိုမျိုးပေါ့မတွေ့သေးဘူးမစုံသေးဘူးဖြစ်တာမျိုးဖြစ်တယ်တဲ့အဲတွေ့လိုက်တွေ့ဆုံလဲဆုံပြီးတော့ကိုယ်အပိုင်းသိမ်းလိုက်ဟောပေါ့နော်အဲ့တော့အဲ့လိုမျိုးဖြစ်တာမျိုးပေါ့နော် we both feel the attraction တော့ attract ခံစားချက်တွေတအားများ emotion တွေများနော်တယောက်ကိုတယောက်စွဲလိုက်နေရမျိုးတွေအများကြီးရှိတာမျိုးမြင်ရတယ်ပြီးတဲ့အခါကျတော့ပေါ့နော်ဒီ I let you go before you leave me. Oh. မဇလန်လေးတဘောကိုတွေ့သွားเนาะဒီဟာလေးမှာ။နံပါတ်တစ်ချက်ကဒီ5 3သမားလေးတွေကပထမဆုံးစစတွေ့ခြင်းမှာနှစ်ယောက်ဒီဟိုဘော connection စစမိခြင်းပေါ့เนาะအဲ့တော့ဟိုဒီဟာ connection စမိခြင်းမှာ long distance ဖြစ်နိုင်တာမျိုးလည်းဖြစ်နိုင်တယ်ဒီမှာ I will be right here for you ဆိုတော့ပေါ့เนาะအဲ့လိုမျိုးဖြစ်ပြီးတော့ connection ကအလုံးမဖြစ်ဘူးเนาะအလုံးမဖြစ်တော့ဘဲနဲ့နှစ်ယောက်အဲ distance ဖြစ်သွားတယ်꽌သွားတယ်ပြတ်သွားတယ်အဲ့လိုမျိုးတွေဖြစ်ပြီးမှပြန်ပေါင်းနေဟာမျိုးเนาะအဲ့လိုမျိုးပြန်ပေါင်းပြီးတဲ့ခါမှာလည်းပေါ့เนาะအဲ့တော့သူ့ဘက်ကနေပြီးတော့လုံးဝအဲ့ဒီ꽌သွားပြီးတဲ့ချိန်ကျတော့မှသူကကိုယ်တားသတိတွေရဟတ် program တွေဖြစ်เนาะဒီပြီးတော့အဲ့လိုမျိုးတွေဖြစ်ပြီးတော့မှပြန်ဆုံတာမျိုးနောက်တစ်ခုကကြာပြောချင်တာကဘာလဲဆိုတော့အရင် chemistry မိတဲ့ connection လေးเนาะ chemistry တအားမိနေတဲ့ခါကျတော့ပေါ့เนาะ attraction တွေဖြစ်เนาะတယောက်ကိုတယောက်စွဲလန်းတဝင်းနေတိုးအဲအဲ့လိုမျိုးတွေနဲ့နားလည်မှုတွေလွဲဒါပေမဲ့အဲ့အချိန်မှာနားလည်မှုလွဲသွားပြီးအချိန်မှာသူနဲ့ကိုယ်နဲ့ကြားတဲ့ကိုအဲဟိုဟာဖြစ်ပေးလိုက်တာပေါ့เนาะအဲနင်တို့သင်ငန်းစာယူကြဆိုပြီးတော့
universe ကပြန်ပြီးတော့အစဉ်အဆက်မဖြစ်သေးလို့ခွဲလိုက်ပြီးမှပြန်ပေါင်းတဲ့ပုံစံမျိုးเนาะပြန်ပေါင်းတဲ့အချိန်မှာလည်းပြန်စတဲ့အချိန်မှာလည်းသူကမဝင်မရဲတွေနဲ့ပြန်စတော့ဒါပေမဲ့သူကလုံးဝကိုဘလို့မှလည်းဟိုမခွဲနိုင်ဘူးပေါ့เนาะအဲ့လိုမျိုးဖြစ်ပြီးတော့နောက်ပြန်ဆုံပြီးတော့မှပေါင်းရတဲ့ connection မျိုးเนาะသူကအရင်အလုပ်ကြိုးစားသွားတယ်အစပိုင်းမှာသူကအလုပ်တိတ်မကြိုးစားဘူးဆိုရင်ကိုယ်နဲ့တွေ့ပြီးနောက်ပိုင်းမှာကြိုးစားပြီးသူက material တွေကိုရအောင်လုတ်တယ်လုတ်ပြီးတော့ကိုယ်ပိုင်ဆိုင်မှုရအောင်ပေါ့နော်ကိုယ်ပိုင်ဆိုင်အောင်လို့သူစူးစမ်းဆိုတဲ့ဟာမျိုးပေါ့နော်အဲ့တော့သူ့ဘက်ကနေမြင်အများကြီးစူးစမ်းအထောက်မှုကိုမြင်မြန်ဆန်ဆန်မြန်ရအောင်ထုတ်ပြီးတော့ပေါ့နှစ်ယောက်ပြန်ဆုံတဲ့အချိန်မှာသူအောင်ပေါ့နော်ကိုယ်နဲ့သူနဲ့ကြားထဲမှာရှိတဲ့ connection ကိုနှီးစမ်းအောင်လို့ဟိုလုံးဝပေါ့နော်ဟိုမြင်မြန်ဆန်ဆန်ပဲစူးစမ်းလိုက်တဲ့ပုံစံမျိုးပေါ့နော်အဲ့တော့ဒီမှာဆို slow down နေရအများကြီးတွေ့နေမြန်မြန်နေရဲ့ energy လေးရှိတယ်ဒီအဖြစ်အပျက်တည်းကတအားမြင်းမြန်ဆန်ဆန်ကြီးဖြစ်သွားတာမျိုးလေးဖြစ်နိုင်တယ်เนาะဒါကတော့ Phi 3 Lily ရဲ့အဲ future spouse ရပါဘောเนาะ characteristic ပေါ့เนาะနည်းစကားလေးဖြစ်ပါတယ် Phi 3 Lily ကျေးဇူးများကြီးတင်ပါတယ်နောက်ရီတင်မှာပြန်တွေ့ကြပါမယ်အားလုံးဆက်စားရရအဆင်ပြေကြပါစေချုံမှုကြပါစေကောင်းမွန်တဲ့အခြေအနေကိုမိုင်းဆိုင်နိုင်ကြပါစေเนาะတတား